ตัวนั้นตัวกูยกอาดีอ่ะปุ๊บวันนี้โมยาดีจ้าเช่นป้าพ่อเนี่ยยาดีอุรุมาอ่ะพี่เมียเนี่ยยกอาจะมีพี่ยาตัวนั้นตัวกูยกอากากวยอาลงป้าเมื่อสามยี่ปีสามโมงเนี่ยนี่ปีตัวเมียตัวนั้นตัวกูยกอาจะสามยี่สามยี่เช่นเมียอ่ะที่ปีนี้ผู้ตัวยาสิสิยังยี่เอ็งกันเช่นนี้เนี่ยไปงาตัวนั้นตัวกูยกอาจะที่ปีนี้ไปสุนีเวทโตชูกูขยันปีตัวสาจิได้ลูรูเชื่อผิวโพธานามาเจ็บป่าบิลูกเขยจังตียาบาร์เองมึงลาบาสินจะมาเราเจ้าเสกเขยเปลี่ยนใจเนี่ยบิลูเสกสังยุติฐานะกันแล้วท่านยุ่งใจมุดดอดเดนยุติพี่บาร์เองจะมาเราตื่นเรื่องเด็กกุยโยกาสุโรชินจะมาเราปู่วันเนี่ยมวยอะไรจะมาเช่นป้าพ่อเนี่ยยาดีอุลูมาพี่มีบาร์เองจะมาเราตื่นเรื่องเด็กกุยโยกาจุดยืนกับกุลยาเนี่ยโยกาจะมีเรื่องมาป้าวันบาร์เองจะมาเราตื่นเรื่องเด็กกุยโยกามาได้สั่งอะไรเช่นจะเอรีย์เช่นใกล้ขานในวิโรมาแต่สิ่งคุ้มสุดดาพี่บาร์เลยจมารู้อันแต่ยูเอ็มยูพี่บ้านในวิโรมาอันแต่สังหารในอักเกลีรีทุกที่เป็นจมารู้อันแต่งานในการในกูในยูเอ็มเกลีรีมามีอาสมพี่บาร์เลยบาร์เลยจมารู้อันแต่สังหารในอัตลูจีเดพี่บาร์ลูซินจมารู้แต่สมมุติมีมาบาร์เลยซินแล้วจมารู้จมารู้ตั้งแต่ปั้นลงคุ้มสุดในวิโรมูยาดีมาพี่มีโยกาพี่เดจมารู้โตยมีว่าคุ้มสุดในเนี่ยโยกาพี่บาร์เลยแต่เรื่องตัวก็โยกาสุดเลยจมารู้ဖြားတာတွေကျမတို့အသက်သေဆုံးနေတဲ့ဖြစ်တဲ့ယောဂါဖြစ်တာကြောင့်မလို့ဒါပြည်သူတွေအနေနဲ့မပေါ်ဆတဲ့မှာဦးရှင်မင်္ဂလာပါရှင်ကျမကတော့ကျောက်ဆယ်မြို့နယ်တိုင်းစေဥထာနာမြို့နယ်တိုင်းစေမှုတို့ဆွေဆွေမြင့်ဖြစ်ပါတယ်ကျမဒီနေ့ဆွေးနွေးမှာတော့သူလွန်မိုးရသည်မှာအဖြစ်များဆုံးယောဂါဖြစ်တဲ့သူလွန်တုတ်ကွေယောဂါအကြောင်းကိုဆွေးနွေးမှာဖြစ်ပါတယ်သူလွန်တုတ်ကွေယောဂါဆိုလို့ရှင်ခန္ဓာကိုယ်တွင်အုံနာတည်သောတဲ့လွန်ကဲဖောက်ပြန်ပြီးအပူချိန်ပြည့်ထန်တဲ့အဖျားယောဂါဖြစ်ပါတယ်ဒီယောဂါဆိုလို့ရှင်သူရတွေ့ရမယ်လက္ခဏာတွေကတော့တငွေ့ငွေ့ဖျားမယ်ကိုပူမယ်နာကျင်ကြိုက်ခဲမယ်မှိန်နေမယ်အဖျားကြီးမယ်ဖျားလို့ရှင်လဲ9ရက်ကနေ9ရက်ထိကြာပါတယ်ခေါင်းကြိုက်မယ်ဘိုင်းနာမယ်ဘိုင်းအောင်မယ်ပြုတ်မယ်အံမယ်အစာအိမ်လာပြီးတော့အစာအိမ်နဲ့ဥလန်းချောင်းလက္ခဏာတွေလဲပေါ်တတ်ပါတယ်ဝမ်းမမဲလဲသွားပြီးတော့ကော်ဖီအောင်သွေးလဲအံတတ်ပါတယ်ကြတာတွေလည်းနာကျင်မယ်အစစ်အမြစ်တွေလည်းနာကျင်မယ်အရေပြားတွေလည်းအဆက်ပြောက်ထွက်မယ်သွေးလန့်ခြင်းသွေးလက်ပတ်မှုပျက်စီးခြင်းတွေလည်းဖြစ်မယ်ကိုယ်လက်မအီမသားဖြစ်မယ်ရင်းညွတ်မှလည်းမအီမသားဖြစ်မယ်ညာဘက်အသက်နေရာမှာနာမယ်သွေးခြေဥတကဲ့သို့အရေပြားမှာအဆက်ပြောက်တွေလည်းထွက်လာမယ်ဒီသွေးလွန်တုတ်ခွေယောဂါဆိုလို့ရှိရင်အဆင့်၄ဆင့်ခွဲထားပါတယ်ပထမအဆင့်မှာဆိုလို့ရှိရင်ဖျားမယ်ပေါ့နော်ဖျားပြီးတော့သူ့ high stress လို့ခေါ်တဲ့သိပ်ပေါင်ချိန်နဲ့တိုင်းတဲ့ကတိယာနဲ့ဖျားပေးပြောတိုက်မယ်ဆိုလို့ရှိရင်လည်းလက်ဖြန်ရှိမှာအဆက်ပြောက်တွေတွေ့လာနိုင်ပါတယ်ဒုတိယအဆင့်နေနေရတော့အထက်ပါလက္ခဏာတွေတွေ့ပြီးတော့အရေးပြားအောင်မှာအလိုလိုသွေးယိုခြင်းတတိယအဆင့်နေနေရတော့သွေးလက်ပတ်မှုပြည့်ရင်းမယ်သွေးပေါင်ချိန်တိုင်းလို့ရှိရင်အပေါ်သွေးနဲ့အောက်သွေးခြားနာခြင်းဆိုလို့ရှိရင်အလွန်ကိုနည်းပါပါတယ်နောက်ပြကြတော့ခနာမငိမ့်ဖြစ်မယ်စောဒအဆင့်နေနေရတော့သွေးထိတ်လန့်ခြင်းဖြစ်လာမယ်အရေးပြားတွေအိပ်ဆက်နေမယ်သွေးခုန်နှုန်းတွေညံနေမယ်ဗစက်တဝိုက်မှာပြာနေမယ်သွေးပေါင်ချိန်တိုင်းရမှာအပေါ်သွေးအောက်သွေးခြားနားကြရအလွန်ကိုညော်နေလာမယ်20မီလီလီတာသို့မဟုတ်အိုက်ထက်နည်းခြင်းတို့ဖြစ်လာပြီးတော့အသက်သေဆုံးနိုင်ပါတယ်ဘယ်ယောဂါဆိုလို့ရှိရင်လိုက်နာဆောင်ရွက်ရမယ်အချက်တရတော့ကလေးဆိုလို့ရှိရင်မိခင်တို့အထူးဂရုပြုပြီးတော့တိုက်ကျွေးရမယ်ကြဲကြဲလွယ်ပြီးတော့အားဖြစ်စေတဲ့စံကြုံကြဲကြဲကိုလည်းတိုက်ပေးရမယ်ချင်မကိုက်အောင်ကာကွယ်ရပါမယ်ရှောင်ကျင်းရမှာဆိုလို့ရှိရင်ပူဆက်ခအရသာရှိတဲ့အစာများဆေးများစင်မုံများတိုက်ကြဲခြင်းကိုရှောင်ကျင်ရမယ်အစာစာတွေကမကြဲကြဲတဲ့အစာစာတွေကိုလည်းရှောင်ကျင်ရပါမယ်ဒီသွေးလွန်တုတ်ခွေးယောဂါမဖြစ်ပေါ်အောင်လို့ကြိုတင်ကာကွယ်နိုင်ပါတယ်ဘလို့ကာကွယ်ရမလဲဆိုလို့ရှိရင်အဓိကကတော့ရေသူလောင်းတဲ့ပစ္စည်းတွေဖြစ်တဲ့ရေစီရေအိုးရေကန်တွေဖျားပန်းအိုးတွေနပန်းအိုးတွေအလှပန်းအိုးတွေရေတင်ရေကြမ်းနိုင်တဲ့ဘူးကွန်ခွက်ခွန်းတာယာဟောင်းတွေနောက်ကြတော့တဘာအလောင်းမိုးရေတင်ကြမ်းနေရှိတဲ့သစ်ပင်အခောက်အုံးလက်ငါပြောလက်များခုတ်ပြီးလို့ရှိရင်အငုတ်ကြံခဲ့သောဝင်စင်များကိုလည်းရှင်းလင်းပြရပါမယ်။ကျောင်းနေမှာဆိုလို့ရှိရင်လေသူလုံတုတ်ကျေယောဂါကိုဟောပြောပူချသင်ပါတယ်။ကျောင်းသားကျောင်းသူတွေများဟုံးသွန်းလဲစစ်အိုအတွင်ပိုင်းတိုက်ချွတ်ဒီလုပ်ငန်းများကိုလည်းဆောင်ရွက်ရန်လေ့ကျင့်သင်ကြားပေးရပါမယ်။မူရတီမှာဆိုလို့ရှိရင်ကျောင်းသားကျောင်းသူများဖြားနာပါကျောင်းကျမ်းမာရေးကိုလည်းအလင်းအမြန်ပြသသင်ပါတယ်ရှင်။ကျောက်ဆက်ခရံပြန်ဆက်ကပြပူတာဖြစ်ပါတယ်ရှင်။